ကောင်းကင်ကြီးအောင်မှာအမတ်မတင်တွေ့ဆုံမှုတွေရှိခဲ့တယ်။လော်ရိုနေ့စဉ်ရှူသွင်းလိုက်တဲ့လေတွေတဲ့ချစ်ချင်းမြတ်တာတွေသာပါနေမယ်ဆိုရင်အမုန်းဆိုတာရှာလို့တောင်တွေ့မှာမဟုတ်ပါဘူးဗျာ။ချစ်ခဲ့သမျှဟာသူ့အတွက်အနောက်ရှက်ဖြစ်စေမယ်ဆိုရင်တတ်နိုင်သလောက်တော့သူကျွန်တော်နာကထွက်မတော်နိုင်အောင်ဖန်ဆုပ်ထားရမှာပဲမဟုတ်ဘူးလားကြော်ရွှင်ခြင်းဆိုတာသူကျွန်တော်နာရှိနေမှာပြည့်စုံတာပချစ်ချင်းမြတ်တာတရားမှာအတ္တဆိုတဲ့စီလေးမရှိရင်ကောင်းပါပဲဗျာကျွန်တော်ဟာသူ့ဘဝရဲ့ဘယ်အပိုင်းမှာရှင်သန်ရရှင်သန်ရပါနောက်ဆုံးစာမျက်နှာမှာသူနဲ့ကျွန်တော်ပေါင်းရဖို့ပဲအရေးကြီးတာပါ